အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာအနေနဲ့ကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ Dart ရဲ့ဒီ higher order function တွေအကြောင်းကိုပြောပြပေးမယ်။အဲ့တော့ဒီ higher order function ဆိုတာဘာလဲဆိုတော့ကျွန်တော်တို့ကဒီ function တစ်ခုကို return ပြန်ပေးမယ်ဒါမှမဟုတ်ရင်ဒီ function တစ်ခုကိုတခြား function တစ်ခုမှာ parameter အနေနဲ့သုံးမယ်ဆိုရင်နှစ်ခုကိုဒီ higher order function လို့ခေါ်တယ်။အဲ့တော့ရှေ့မှာလည်းပြောခဲ့ပြီးသွားပြီ။အဲ့တော့ကျွန်တော်တို့ဒီ function တစ်ခုကိုparameter အနေနဲ့သုံးမယ်ဒါမှမဟုတ်ရင် function တစ်ခုကို return ပြန်ပေးမယ်ဆိုရင်ဒါ higher order function အဲ့တော့ကျွန်တော်တို့ဒီ higher order function တွေကိုဒီတွေ့ခဲ့ပြီးသွားပြီဒါမဲ့ဘာမှန်းတာမသိခဲ့တာအဲ့တော့ဒီ higher order function တွေကများသောအားဖြင့်ကျွန်တော်တို့ဒီနေရာမှာတွေ့ရများတာ collection တွေနဲ့လာပြီးတော့တွေ့ရများတယ်ဒီ collection ဆိုတာ list တွေကိုပြောတာကျွန်တော်တို့ဒီ list တွေနဲ့ဒီနောက်ကနေသုံးတဲ့ဒီကောင်တွေအကုန်လုံးကဒါ higher order function လို့ခေါ်တယ်အဲ့တော့ဒီကောင်လေးတွေကိုပြန်ပြီးတော့နည်းနည်းရှင်းပြမယ်အဲ့တော့ကျွန်တော်တို့ဒီ number list ဆိုပြီးတော့ list တစ်ခုတည်ဆောက်လိုက်တယ်ပြီးကြတော့ဒီ list ရဲ့နောက်မှာ dot map ဆိုပြီးတော့သုံးတယ်အဲ့ဒီဒီ map လေးကသူကဘာကိုလက်ခံလဲဆိုတော့ဒီမှာ function နဲ့ integer တဲ့ပြောချင်တာဒီကောင်ဒီ map ဆိုတဲ့ function ကဒီ function တစ်ခုကိုလက်ခံတာဒီ parameter အနေနဲ့လက်ခံတာဖြစ်တဲ့အတွက်ဒီကောင်က higher order function ဖြစ်တယ် okay အဲ့တော့ဒီ map မှာဒီ t ဆိုတာဒါ generate type လေးဒီ generate type တွေကိုတော့ကျွန်တော်နောက်မှရှင်းပြမယ်အဲ့တော့အရင်ဆုံးကျွန်တော်တို့ကဒီထဲမှာ integer တွေထည့်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဒီကောင် function ကအထဲမှာဒီ integer လို့ integer ပါနေတာအဲ့တော့ဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့အဆုံးဒါကိုစနေပြန်ရေးလိုက်မယ် okay ဒီမှာ dot map ဆိုရင်ကျွန်တော်ဒီအထဲမှာရတဲ့ function တစ်ခုတည်းဒီအထဲက integer တန်ဖိုးတွေနဲ့တဲ့အဲ့တော့ဒီမှာ function တစ်ခုဒီအထဲက e လေးကဒါ integer လို့ပြောတာ okay sorry လိုပုံစံမျိုးဒီ map ရဲ့ဥစ္စာကမဲသူရဲ့ဒီ map ဆိုတဲ့ function ရဲ့ parameter ကျွန်တော်တို့ function တစ်ခုကို parameter အနေနဲ့သူကထည့်ခိုင်းတာဘယ်လို function မျိုးလဲဆိုတော့ဒီနေရာမှာကျွန်တော်တို့က integer ထည့်ခဲ့တဲ့အတွက်ဒီ integer တစ်လုံးဒီ integer တစ်လုံးကို parameter အနေနဲ့လက်ခံတဲ့ function တစ်ခုဖြစ်သွားတယ်အဲ့တော့ return ပြန်မှာတော့ကျွန်တော်တို့ကဒီနေရာမှာဒီ t ဆိုတဲ့ကောင်လေး generate type အနေနဲ့ return ပြန်မှာအဲ့တော့ကျွန်တော်တို့ဒီနေရာမှာပြောင်းလဲပေးလိုက်တဲ့ကောင်ကိုဒီ return ပြန်သွားမှာအဲ့တော့ကျွန်တော်တို့ကဒီနေရာမှာ e ကိုဒီနှစ်ဆဆိုပြီးတော့မြှောက်လိုက်မယ်ဒါဆိုရင်ဒီ integer နဲ့ဒီ integer နဲ့မြှောက်တာဆိုတော့သူရဲ့ return type ကဒီနေရာမှာဒီ integer ဖြစ်သွားလိမ့်မယ် okay အဲ့တော့ဒီနေရာမှာကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဆိုရင်သူ့ရဲ့ return data type က i3 ပဲတည်ဆိုပြီးတော့ပြထားတယ်အဲ့တော့ကျွန်တော်ဒီနေရာမှာ return ပြန်လိုက်တဲ့ကောင်က integer ပဲဖြစ်တဲ့အတွက်ဒီနေရာမှာရလိုက်တဲ့ကောင်က i3 ပဲဒီ integer ဆိုပြီးတော့ဖြစ်သွားတယ်တချို့ကလည်းဒါ iterable လို့ခေါ်ကြတယ်အဲ့တော့ဒါဘယ်လိုခေါ်ထားပါတော့အဲ့တော့ကျွန်တော်တို့ဒီနေရာမှာအဓိကပြောချင်တာဒီ map ဆိုတဲ့ကောင်လေးက function တစ်ခုကို parameter အနေနဲ့တောင်းထားတာဖြစ်တဲ့အတွက်ဒီ map ဆိုတဲ့ function က higher order function ဖြစ်တယ်အဲ့ဒါကိုသိရင်ရပြီအဲ့တော့ကျွန်တော်တို့ run လိုက်မယ် okay run လိုက်တော့ကျွန်တော်ဒီမှာ1နဲ့3နဲ့5ကိုနှစ်ဆမြောက်ထားဆိုတော့ဒီမှာ2 4 6 8 10ဖြစ်သွားတယ်ဒီရလာတဲ့ကောင်က i3 ပဲဖြစ်နေတော့ဒီနေရာမှာဒီ wow icon လေးနဲ့ဖြစ်နေတယ် okay အဲ့တော့ကျွန်တော်ဒီကောင်မှာ list အနေနဲ့ပြောင်းချင်တယ်ဆိုရင်နောက်ကနေ dot to list ဆိုပြီးတော့သုံးလိုက်ရပြီအဲဆိုရင်တော့ဒီကောင်ကဒီ list အနေနဲ့ပြောင်းသွားလိမ့်မယ် okay အဲဆို4000ခွင့်ဖြစ်သွားပြီ okay ဒါကတော့ map ရဲ့အလုပ်လုပ်ပုံဒီရှေ့ကကျွန်တော်ဒီ list သင်ခန်းစာမှာလည်းဒီကောင်တွေကိုအများကြီးရှင်းပြခဲ့ပြီးပြီအဲတော့ဒီနေရာမှာနောက်တစ်ခုကကျတော့ filter လောက်တာဒီ filter လောက်တာကျတော့ဘာနဲ့လုပ်လို့ရလဲဆိုကျွန်တော် where ဆိုတဲ့ function နဲ့လုပ်လို့ရတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ဒီ where ဆိုတဲ့ function နဲ့သူကဘာကို function အနေနဲ့တောင်းတာလဲဆိုတော့ function တစ်ခုအထဲမှာ integer တန်ဖိုးပါနေတဲ့ function လေးတစ်ခုကို parameter အနေနဲ့ထောင်းတာပြီးကြတော့သူ့ရဲ့ return data type က boolean ဖြစ်ရမယ်ဆိုပြီးတော့ပြောထားတယ်အဲ့တော့ဒီနေရာမှာကျွန်တော် integer တစ်ခုပါတဲ့ဒီ function လေးတစ်ခုရလာမယ်
အဲ့ဒီ function မှာကျွန်တော်တို့ဒီမဲ့ boolean return ပြန်ပေးရမှာဆိုတော့ကျွန်တော်ဒီမှာ boolean တန်ဖိုးထွက်လာအောင်ဒီ condition ဆက်လိုက်တယ်အဲ့တော့ဘာဆက်လိုက်လဲဆိုတော့ကျွန်တော်ဒီ2နဲ့စားလိုက်လို့သူ့ရဲ့အကျွင်းက0နဲ့မညီဘူးဆိုရင်ဒီ return ပြန်မယ်လို့ပြောလိုက်တယ်အဲ့တော့ဒီနေရာမှာ filter က135ဖြစ်သွားတယ်အဲ့တော့ဒီ1နဲ့345ကိုကျွန်တော်ကဒီ2နဲ့စားလို့0နဲ့မညီဘူးဆိုတော့ပြောချင်တာဒီမာကနန်းတွေကိုပြောချင်တာအဲ့တော့ဒီ0နဲ့ညီ2နဲ့စားလို့0သူ့ရဲ့အကျွင်းက0ဖြစ်နေတယ်ဆိုရင်ဒါစုံကနန်းပေါ့Okay 0မဟုတ်ဘူးဆိုတော့သူကမာကနန်းအဲကြောင့်မလို့ဒီစုံကနန်းဆိုရင်2 4ရတယ်အဲ့လိုမှဒီ0နဲ့မညီဘူးဆိုရင်တော့ဒီနေရာမှာမာကနန်းဖြစ်တဲ့ကောင်လေးရမယ်3ကပြီးတော့နောက်တစ်ခုကဘယ်လိုထပ်ပြီးစစ်လို့ရသေးလဲဆိုတော့ e dot ဆိုပြီးတော့ဒီမဲ့ is even ဆိုရင်ဒါကဒီစုံကနန်းဖြစ်လားဆိုပြီးတော့စစ်တာ is odd ဆိုရင်တော့ဒါမာကနန်းဖြစ်လားဆိုပြီးတော့စစ်တာအဲ့တော့ပြန် run လိုက်မယ်ဆိုရင်ဒီမဲ့135ရတယ်ဒီ is odd ဆိုတော့ဒီမာကနန်းဖြစ်တဲ့ကောင်လေးကိုပဲ return ပြန်မယ်လို့ပြောလိုက်တာအဲ့တော့ဒီ data တွေကိုဘာတွေဝင်သွားလဲဆိုတော့ဒီမာကနန်းဖြစ်တဲ့ integer တွေပဲဝင်သွားတယ်135ပဲဝင်သွားတယ် okay ဒါကတော့ filter လုပ်တဲ့ပုံစံနောက်တစ်ခုကျတော့ reduce ဒီ reduce ကကျတော့ဘယ်လိုပုံစံမျိုးလဲဆိုတော့ကျွန်တော်တို့အထဲမှာဒီရှိတဲ့ကောင်တွေအကုန်လုံးကိုဒီတစ်ခုတည်းဖြစ်အောင်ပေါင်းလိုက်တာဖြစ်ဖြစ်နှုတ်လိုက်တာဖြစ်ဖြစ်ဒါကတော့ကိုယ့်အကိုဒီကိုလိုချင်တဲ့ပုံစံသုံးလို့ရတယ်အဲ့တော့ဒီနေရာမှာကျွန်တော်ဒီ reduce ဆိုပြီးတော့သုံးလိုက်တယ်ဒီ reduce ကကျတော့ဒီမဲ့ function တစ်ခုရဲ့ integer parameter အနေနဲ့ integer နှစ်ခုပါတဲ့ function တစ်ခုကိုဒီမဲ့ထည့်ပေးရမယ်အဲ့တော့ဒီမဲ့ integer နှစ်ခုပါတဲ့ function ကိုကျွန်တော်တို့ထည့်ပေးလိုက်တယ်ပြီးကြတော့ဒီ value နဲ့ element ကိုကျွန်တော် print ထုတ်ထားပေးတယ်ပြီးကြတော့ value ရဲ့ element ရဲ့ကိုလာပြီးတော့ပေါင်းလိုက်မယ်ပေါင်းလိုက်လို့ရတဲ့ကောင်ကဒီ reduce တဲ့ကိုဝင်သွားလိမ့်မယ်ဆိုတော့ဒီ list ထဲမှာရှိတဲ့တန်ဖိုးတွေအကုန်လုံးကိုပေါင်းပြီးတော့မှထွက်လာတာဆိုတော့ဒီ list ထဲမှာရှိတဲ့ကောင်တွေ integer တွေဆိုရင်ထွက်လာမယ့်ကောင်က integer တစ်ခုပဲဖြစ်သွားတယ်အဲ့တော့ဒီနေရာမှာဆိုရင်ပထမဆုံး value က1ဖြစ်နေတယ်ဒီ1လေးဖြစ်နေတယ်ဒုတိယဒီ element ကကြတော့ဒီဒုတိယတန်ဖိုးဖြစ်တဲ့2ဖြစ်နေတယ်အဲ့တော့2နဲ့1နဲ့ပေါင်းပြီးတော့3ရသွားတယ်ဒီ value တွေကို3ဝင်သွားတယ်ပြီးကြတော့ element ကကြတော့နောက်တစ်ခုရှေ့ကိုတိုးသွားတယ်အဲ့တော့3ဖြစ်သွားတယ်အဲ့တော့ဒီ3နဲ့ရှေ့ကပေါင်းခဲ့တဲ့3နဲ့လာပြီးတော့ပေါင်းလိုက်တဲ့အချိန်မှာ value က6ဖြစ်သွားတယ်6ပြီးတော့ဒီ element ရှေ့ကိုထပ်ပြီးတော့တက်တိုးသွားတယ်ဒီနေရာမှာ4ဖြစ်သွားတယ်6နဲ့4နဲ့ပေါင်းတော့10ဒီ element ထပ်တိုးတယ်5ဆိုတော့10နဲ့5နဲ့ပေါင်းတော့15ဆိုပြီးတော့ဒီမဲ့ view function တွေကဒီလိုပုံစံဖြစ်သွားတယ်အဲ့တော့ဒီပြောချင်တာဒီ list ထဲမှာရှိတဲ့ကဏ္ဍတွေအကုန်လုံးကိုပေါင်းလိုက်တာပေါင်းလိုက်တဲ့ကောင်တွေကဒီ reduce တဲ့ကိုဝင်သွားတယ်အဲ့တော့ဒီမဲ့1နဲ့3နဲ့5ကိုပေါင်းလိုက်တော့ကျွန်တော်တို့15ရတယ် okay ဒါ reduce ရဲ့ဒီအလုပ်လုပ်ပုံဒါပေမဲ့အဲ့ဒီ reduce တဲ့ကျွန်တော်တို့ကောင်းတဲ့တစ်ခုကကျတော့ဒီ4ကဘာလို့ဒီကောင်ပို့ပြီးတော့ကောင်းတာလဲဆိုတော့ကျွန်တော်တို့ရဲ့ဒီ reduce function ကကျွန်တော်တို့ရဲ့ဒီ list က empty ဖြစ်နေတယ်ဆိုရင်ဒီကောင်က error တက်သွားလိမ့်မယ်အဲ့တော့ကျွန်တော် run လိုက်မယ် run လိုက်တော့ဒီနေရာမှာကျွန်တော်တို့ error တက်သွားပြီ best state no element နဲ့အဲ့လို no element လဲဆိုတော့ပထမဆုံးကျွန်တော်တို့ဒီ value ကဒီဘယ်လိုပြောရမလဲ list ရဲ့ပထမဆုံးအလုံးကိုဝင်တာဒါပြောရမယ်ဆို0 index ကိုဝင်တာဒီ element ကျတော့1 index ကိုဝင်တာဒါပေမဲ့ဒီနေရာမှာ0 index ကို1 index ကိုမရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီနေရာမှာ error တက်သွားတယ်အဲ့တော့ဒီ reduce ကအဲ့လိုမျိုး empty list နဲ့တွေ့မယ်ဆိုရင်ကျွန်တော် error တက်မှာဒါပေမဲ့ဒီ4ကကျတော့အဲ့လိုပုံစံမျိုးမဟုတ်ဘူးကျွန်တော်ဒီ4ကကျတော့ဘယ်လိုပုံစံလဲဆိုတော့ဒီမဲ့သူကအရင်ဆုံးတောင်းတဲ့ကောင်ကဒီမဲ့ initial value ဆိုတဲ့ကောင်လေးလာတောင်းတယ်တောင်းပြီးတော့မှဒီနောက်က function ကိုကကြတော့ကျွန်တော်တို့ဒီ previous value နဲ့နောက်က element ဆိုပြီးတော့အဲ့လိုမျိုးလေးပါလာတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာလာပြီးတော့ print ထုတ်ထားလိုက်မယ်ကျွန်တော်တို့ရဲ့ဒီ initial တန်ဖိုးကိုကျွန်တော်တို့0ဆိုပြီးတော့ထားခဲ့တယ် okay ပေါင်းမှားနေတယ်အဲ့တော့ဒီကောင်ကို run လိုက်တော့ကျွန်တော်တို့ဒီနေရာမှာဒီ previous တန်ဖိုးမှာအရင်ဆုံး initial value တွေကိုသူကအစားထိုးပေးလိုက်တယ်ထိုးပေးပြီးတော့မှဒီ element ရဲ့ဒီ0 index ပေါ့0 index မှာရှိတဲ့ကောင်လမ်းယူလိုက်တော့ဒီကောင်1ဖြစ်နေတယ်အဲ့တော့0နဲ့1နဲ့ပေါင်းပြီးတော့1နဲ့1ဖြစ်သွားတယ်ဒီ previous က1ဖြစ်သွားတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီနေရာမှာပေါင်းခဲ့လို့เนาะအဲကြောင့်မလို့ဒီနေရာမှာ1ဖြစ်သွားတယ်1ဖြစ်ပြီးတော့ကျွန်တော်ဒီ element ကျတော့1 index ကိုတွားတော့ဒီကောင်2ဖြစ်သွားတယ်အဲ့
1နဲ့2ဖြစ်သွားတယ်အဲ့ဒီ2နဲ့ဒီရှေ့က previous နဲ့ပြန်ပေါင်းတယ်3ဖြစ်သွားတယ်ပြီးရင်ဒီကောင်ရှေ့ကိုတက်တူလာတယ်3ဖြစ်တယ်အဲ့နှစ်ခုပေါင်းတယ်6ထွက်လာတယ်ဒါနဲ့ဒီလိုပုံစံနဲ့ပေါင်းသွားလိုက်တာနောက်ဆုံး15ရသွားတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ရဲ့ list ကို empty အနေနဲ့ထားလိုက်မယ်ဆိုရင်ဒီ4ကကြတော့ဘလို့လုံးသွားလဲဆိုတော့ကျွန်တော်ဒီ0ပဲဖြစ်သွားတယ်အရင်ဆုံးသူကဒီ initial တန်ဖိုးဖြစ်တဲ့ဒီ0ကိုလာပြီးတော့ previous ထဲထည့်လိုက်တယ်ဒါပေမဲ့ဒီ element ကဒီ element ကျတော့ဘာမှမရှိဘူးအဲ့တော့ဘာမှမရှိတော့သူကဒီနေရာမှာအလုပ်လုပ်လို့မရဘူးဖြစ်တဲ့အတွက်ဒီ initial တန်ဖိုးပဲသူကလာပြီးတော့ return ပြန်ပေးလိုက်တာအဲ့တော့ပြောရမယ်ဆိုရင်ဒီအောက်ကကောင်တွေဘာမှအလုပ်မလုပ်သွားဘူးအကယ်ဒီအလုပ်လုပ်တယ်ဆိုတော့ကျွန်တော်ရဲ့ဒီ print ကလာပြီးတော့ထွက်မှာပေါ့အဲ့တော့ကျွန်တော်ကဒီ element က index 1နေရာကိုယူတာဒါပေမဲ့ဒီ list က empty ဖြစ်နေတော့ဒီ index 1နေရာကိုသူကယူလို့မရဘူးယူလို့မရတော့ပြောရမယ်ဆိုရင်ဒီ function က error တက်သွားတယ်အဲ့တော့ဒီ error တက်တဲ့အတွက်ဒီအရှိမကျွန်တော်တို့ထည့်ပေးခဲ့တဲ့ initial value ကိုပဲသူက return ပြန်ပေးလိုက်တယ်အကြောင်းဒီနေရာမှာ0ထွက်သွားတယ်အကြောင်းမလို့ဒီပြောချင်တာ reduce တက်ဆိုင်ရင်ဒီ4ကတော့ပို့ပြီးတော့ save ဖြစ်တယ် okay အဲ့တော့ဒီနောက်ဆုံးတစ်ခုကကျတော့ကျွန်တော်တို့ရဲ့ဒီ combining higher order method တွေကျွန်တော်တို့ဒီရှေ့မှာသုံးခဲ့တဲ့ဒီ method တွေအကုန်လုံးကိုကျွန်တော်တို့ဒီပေါင်းပြီးတော့သုံးလို့ရတယ်ဘယ်လိုမျိုးပေါင်းပြီးတော့သုံးလို့ရလဲဆိုတော့သူ့နောက်ကနေဒီလိုမျိုး dot လေးနဲ့ခံပြီးတော့သုံးလို့ရတယ်အဲ့တော့ဒီဥပမာအနေနဲ့ကျွန်တော်ဒီ data ဆိုပြီးတော့ဒီထဲမှာကျွန်တော်တို့ဒီအချိုးဝဲတွေထည့်ထားလိုက်တယ်ထည့်ပြီးတော့မှကျွန်တော်ဒီကောင်ကိုဒါအနေနဲ့သူ့ရဲ့ဒီ element ရဲ့ length က4ထပ်ကြီးတဲ့ကောင်တွေကိုလည်းလိုချင်တယ်ပြီးတော့အဲ့ဒီလိုချင်တဲ့အပြင်မှာအဲ့ဒီရလာတဲ့ကောင်တွေကိုလည်းကျွန်တော်တို့က upper case အနေနဲ့ပြောင်းချင်တယ်အဲ့လိုမျိုးပြောချင်တာကဒီအဲ့လိုမျိုးတစ်ခုရယုံနဲ့သူကမပြီးဘူးဒီလိုနောက်တစ်ခုအဲ့လိုမျိုး2မျိုး3မျိုးအဲ့လိုမျိုးဆက်ပြီးတော့ဆက်လုပ်ချင်တယ်ဆိုတော့ဒီနောက်ကနေဒီလိုမျိုး higher order function တွေကိုပေါင်းပြီးတော့ combine လုပ်ပြီးတော့ကျွန်တော်သုံးလို့ရတယ်အဲ့တော့ဒီနေရာမှာလောက်ထားတဲ့ပုံစံကျွန်တော်ကဒီသူ့ရဲ့ length နေရာ4ထပ်လဲကြီးရမယ်အဲ့ဒီ4ထပ်ကြီးတဲ့ကောင်တွေရလာပြီဆိုရင်ရလာတဲ့ကောင်တွေကိုကျွန်တော် upper case အနေနဲ့လဲကျွန်တော်ပြောင်းခြင်းတယ်အဲ့တော့ဒီအကောင်တွေအကုန်လုံးပေါင်းပြီးရလာတဲ့ကောင်ကြီးတစ်ခုလုံးကိုကြတော့ကျွန်တော်က to list ဆိုပြီးတော့ list အနေနဲ့ပြောင်းလိုက်မယ်အဲ့တော့ပြောင်းလိုက်တော့ဒီနေရာမှာကျွန်တော်တို့ထွက်လာတဲ့ကောင်က list အနေနဲ့ဒီမဲ့ဒီ3ခုထွက်လာတယ်အဲ့တော့ဒီ3ခုကကျွန်တော်တို့ရဲ့ဒီ length အနေနဲ့လဲသူက4ခုထက်လဲကြီးတဲ့အပြင်မှာ upper case အနေနဲ့ပြောင်းလာတော့ဒီမဲ့ upper case တွေဖြစ်နေတယ် okay အဲ့တော့ကျွန်တော်ဒီ higher order function တွေကိုခုလိုမျိုးဒီတစ်ခုနဲ့တစ်ခုပေါင်းပြီးတော့ကျွန်တော်သုံးလို့ရတယ် okay ဒါဆိုရင်တော့နားလည်လိမ့်မယ်လို့ထင်ပါတယ်အဲ့တော့ဒီ function တစ်ခုကိုကျွန်တော်တို့က return ပြန်ပေးမယ်ဒါမှမဟုတ်ရင် function တစ်ခုကို parameter အနေနဲ့လက်ခံမယ်ဆိုရင်ဒါ higher order function လို့ခေါ်တယ်အဲ့တော့ higher order function တွေအများတော့အဖြစ်ကျွန်တော်ဒီ collection တွေမှာလာပြီးတော့အသုံးများတယ်အဲ့တော့တွေ့ရများတယ်အဲ့တော့ဒီလိုပုံစံကိုဒါ higher order function လို့ခေါ်တယ်အဲ့တော့ဒီကောင်တွေကိုနားလည်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်